အားလုံးပဲမင်္ဂလာပါအောင်စီဂိမ်းမင်းရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတွေကို C2SAM11 ရဲ့ Wave 4 RP Mission 4နဲ့ပတ်သက်ပြီးလိုရင်းတို့ရှင်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်တငယ်ချင်းတို့ရဲ့အနေနဲ့ C2SAM11 ရဲ့ Wave 4 RP Mission ဖြေနေတယ်ဆိုရင်တော့ဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုက်ပါတယ်ဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ Channel ကို Subscribe လုပ်ရသေးဘူးဆိုရင်တော့ Subscribe လေးနဲ့အားပေးခဲ့ဖို့လည်းတောင်းဆိုလိုက်ပါတယ် Okay ဗီဒီယိုလေးစလိုက်အောင်ပထမဦးဆုံးအနေနဲ့ RP တွေကိုတွားပါမယ်mission နဲ့ကိုသွားပါမယ် mission တွေထဲမှာကြည့်မယ်ဆိုရင်ဒီအပေါ်ဆုံးနှစ်ခုကတော့ RP ဖွင့်လာတဲ့တငယ်ချင်းတွေအတွက်ပဲဖြစ်ပါတယ်ပထမတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ class စင်မုံမှာ compound star ကို15ဘွယ်ကောက်ပေးရမှာပဲဖြစ်ပါတယ်ဒုတိယတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့လင်းရင်ပေါ်ကနေစစ်စင်ချင်းစက္ကန့်60အတွင်းမှာ enemy နှစ်ကောင်ကိုတတ်ပေးရမှာပဲဖြစ်ပါတယ်တပွဲတဲ့တတ်စရာမလိုပါဘူးနောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ wave 4ရဲ့အပတ်မှာမိနစ်100ပြည့်အောင်6ခါဂိမ်းဆော့ရဲဆိုရင်တော့ဒီ mission လေးအောင်ရမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ iron game မြေပေါ်မှာ sniper နဲ့ enemy 10ကောင်ကိုတတ်ပေးရမှာပဲဖြစ်ပါတယ်တငယ်ချင်းတို့ကြိုက်နှစ်တက်တဲ့ sniper ကိုတုံးပြီးတက်လို့ရပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့ရဲ့အနေနဲ့ class စင်မုံမှာ gain ရကိုရဲ့တငယ်ချင်းနဲ့တတူအဆင့်3ဝင်အောင်3ဘွဲဆော့ပေးရမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့ရဲ့အနေနဲ့ class စင်မုံမှာပန်နဲ့ enemy 3ကောင်ကိုရိုက်တက်ပေးရမှာပဲဖြစ်ပါတယ်ဒါကတော့ကိုအတင်းသားတွေကတယောက်ယောက်အားရိုက်တက်ရဲဆိုလဲရပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့ရဲ့အနေနဲ့ clan တွေဘာတွေလဲဝင်လာရဲဆိုရင်အဲ့ clan ထဲမှာတငယ်ချင်းတို့ရဲ့အနေနဲ့ point 50ရရဲဆိုရင်တော့ဒီ mission လေးအောင်ရမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့ရဲ့အနေနဲ့ class စင်မုံမှာ dish shotgun တနက်နဲ့ enemy 5ကောင်ကိုတက်ပေးရမှာပဲဖြစ်ပါတယ်တပွဲတဲ့တက်စရာမလိုပါဘူးနောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ class စင်မုံမှာ level 3အုတ်ထုပ်ကို10ဘွယ်ကောက်ပေးရမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ class စင်မုံမှာ DSCAG ကို10ကအသုံးပြုပေးရမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ arena မှာ M762 နဲ့ enemy account တရားကိုတက်ပေးရမှာပဲဖြစ်ပါတယ်။အောက်ဆုံးတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ arena မှာ vector နဲ့ enemy account တရားကိုတက်ပေးရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုရှင်းပြပေးသွားတဲ့ C2SAM11 ရဲ့ Wave 4 RP Mission နဲ့ပတ်သက်ပြီးငွေချင်းတို့တွေအနေနဲ့တော်တော်လေးကိုနားလည်သွားကြပြီလို့ထင်ပါတယ်ဟုတ်ကဲ့ပါအောင်စီဂိမ်းမင်းမှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ငွေချင်းတို့တွေအနေနဲ့ Subscribe လုပ်ရသေးဘူးဆိုရင်တော့ Subscribe လေးနှိပ်ပြီးအားပေးခဲ့လို့ရပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးတဲ့အတွက်ငွေချင်းတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်